အစင်မပြေမှုတွေကြားရဲကနေပြီးတော့အလဲရန်ကြောင်းပြီးမြအောင်လို့စ조사ပေးတယ်တာကြီးပြပြတောင်အတွက်ဂုံယူတယ်ဆိုတဲ့အာဇာနည် Channel B ပရိသတ်ကြီးအားလုံးပဲမင်္ဂလာပါခင်ဗျာပရိသတ်ကြီးရေဆိုတော့အာဇာနည်ကတော့ဂီတနုပညာလောကထဲမှာ10စုနဲ့3စုတိုင်အောင်လို့ကြော်ကြားခဲ့သူပဲဖြစ်ပါတယ်မြန်မာပြည်ရဲ့နာမည်အကြီးဆုံးထိတ်တန့်အဆိုရှင်တယောက်ဖြစ်တဲ့အာဇာနည်ကတော့နိုင်ငံရဲ့ပြည်ပကားရေးဖြစ်လာတဲ့အခါမှာသူယုံကြည်တဲ့အမှန်တရားဘက်မှာရဲဝံ့ရက်တီခဲ့သူလည်းဖြစ်ပါတယ်လက်ရှိမှာတော့အာဇာနည်ကသူ့ရဲ့အဆိုတော်ဆိုတဲ့ဂုံပုတ်ကိုခိတခဏခောက်ထားပြီးတော့နိုင်ငံရဲ့အခြားမှာမိသားစုနဲ့တူတူဘဝကိုအစကနေပြီးတော့စူးစမ်းနေရလဲဖြစ်ပါတယ်။ဒီနေ့မှာတော့အာဇာနည်ကသူ့ရဲ့သားကြီးညံဖုံးစာနီကိုဖိဖိတုံအတွက်အောင်မြင်မှုအတွက်ဂုံယူဝမ်းသာနေတာကိုတွေ့ရှိရပါတယ်။အာဇာနည်ကအလဲရန်ကြောင်းရင်းပြီးမြောက်အောင်မြင်သွားတဲ့သားကြီးဖိဖိတုံအတွက် Congratulation မှာသားကြီးရေဆိုပြီးတော့ဖခင်တောင်းနေနဲ့ဂုံယူဝမ်းသာနေကြောင်းပြောပြလာရလဲဖြစ်ပါတယ်။အာဇာနည်ကတော့အစင်မပြေမှုတွေကြားရဲကနေပြီးတော့အလဲရန်ကြောင်းရင်းပြီးမြောက်အောင်မြင်သွားအောင်စူးစမ်းပေးခဲ့တဲ့သားကြီးဖိဖိတုံအတွက်ဂုံယူဝမ်းသာနေရလဲဖြစ်ပါတယ်။Channel B ပရိသတ်ကြီးမျက်စိရှိမှတွေပဲဖိဖိတုံလေးကအရွယ်ရောက်လာပြီဖြစ်သလိုအခုဆိုရင်လေတန်းကျောင်းပြီးပြီမလို့မကြခင်မှာအထက်တန်းကျောင်းသားကြီးဖြစ်လာတော့မှာပဲဖြစ်ပါတယ်ဖိဖိတုံတို့ကကွန်ပျူတာစကားလေးတွေကောမန့်ထဲမှာရေးသားသွားခဲ့ပါအောင်ခင်ဗျဟုတ်ကဲ့ပါအစုံကြီးကြည့်ရှုပေးကြပရိသတ်ကြီးကိုကျေးဇူးအထူးပဲတင်ရှိပါတယ်